ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပရိသတ်ကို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 ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပ
te sao kha bi ge nai na ro an na pha ta nai la a wing wa ti shi lo ti ya ba re chaung wa aje area so ko e ka chi ji wen bi ge taing wa shi te bo shi re lo ti ya ba re chaung chaung ne ta sai me nai na ro ta ti ya gra nyu nyu mu ma shi phai ni re do ne a gu a kha thi ti sao cha bu lu ma shi phai la so phai ba re ya ba thi ti bu lu ma shi re a do ba ta ma re ba ta kha ti ga chaung dai ti ko kho yu ni ge ti ye do တမိုင်းဝါဖုန်ကြီးကျောင်းစောမြမကခွန်လူမျိုးကောင်းကပြောက်ွေးဆုံဆုံလာနိုင်ပြီလို့သိရပါပြီ။မောင်တော်မိုးနေမှာရခိုင်တရွန်းသားများတွစ်တရစ်ပါတီမိုးနေခွေးယုံကိုဒီဇမလာ၄ ပါတီအပေါ်ဆိုင်ဝန်စားပြီလူကြီးများပါရတော့နဲ့တာရောက်လာပြီလူကြီးကကောင်းများကလို့ရုံးခဲမှလူတော်မစင်းဖိုက်ခဲ့ပါပြီ။ရော့ပရောင်းမောင်တော်မွနေရာပတ္တပါတီဥက္ကဋ္ဌဦးသိန်းထွန်းဒူဥက္ကဋ္ဌဖရိုက်ဦးမောင်အောင်အထွေထွေတော်ရီမှုအဖရိုက်ဦးမောင်ကျော်စင်းနဲ့တခါကော်မတီဝန်တီကိုလည်းရွေးရှိတော်မှာခရီလို့ဆိုပါပြီ။မောင်တော်မွနေရုံးဖွဲ့ကိုဘူဟောကလူကြီးဖိုက်ခဲ့တဲ့တန်တွေးဦးတိန်ဝန်
pikhare lo ti ya ba re Muslim badawan di go jabu daron de khu ga jese ti ti yu bi ge bengo go po saung ni re lo da daron ra si ba re jabu wa khe sai khamara ngara le si nai ga dubu mugi taw thai su re yet pai phe ta ti yu bi ge Muslim badawan di go sai de ga ka ti ne po saung ni re lo ye ta khan ti ga pro ba re Tetti got to Larry the Don Ara, Dubu Mugi Tautai Suso, Kayan Paco Ridian Larica, Pipai, Bengo was Idega Gane Larica, Pipai, Musulon Digo, Saita Juni Ponti where can be, Mosong is a pretty loose for Barry. Then Harry Lagale, Musulon Kanayako, the Yako sitting the Ubigi, Mosong Soma, Wizu Material Door, Teronga Arashiti Gama, Sagamia Muti Pipo Harry Lutia Barry. A poop by Musulan Bata or Digo, Rebu was I take a boost on his ogo, and your terror mutiga lay pull low carry load the abari. ဒီပြည်သူတိစွာမုံတန်တဲလုံးနှလားလေးပါရှိရတဲ့ကလေးအဘောကဒီအလုံးလမ်းမရရှိရတဲ့အထူးအခက်အခဲကြောင့်ရရလို့သိရပါတယ်အထူးသဖြင့်ဝါစီအောင်စီဒီအကောင်းစီကြီးနေရတဲ့အဲဆာပဲဖိနေကြတယ်လို့ဒေသခံတရားကအခုပဲပြောပါတယ်ဟုတ်ပါရဲ့ဝါစီတိုင်းစီတတိစီတိအလေးကြီးတွေတဲ့ကောင်ကျက်စီရောနေကျွန်တော်ရခိုင်သူရခိုင်တော်ကြီးအနေနဲ့ ကိုကျက်စီရောဆိုတော့ဒီကိုပြန်ဆန်ဖို့အတွက်အခက်အခဲများပြီးကုန်ပြင်းနေရဆိုတော့ဒီဖက်နေရပါတယ်ဝါတိကဆိုရင်လည်းဝါတရာကိုသုံးပန်းလောက်ရှိပြီလေဒီဦးစီကလည်းဦးပြည့်တဲ့တောင်ကိုသုံးပန်းလောက်ရှိပါတယ်ဒီလက်ပိုင်းဇီလုံးတိရှိနေလေရောင်းဖို့လူဝေဖို့လူဒီကလည်းအလွေတကူဝေလို့မရဖက်နေရပါတယ် အခုပဲအရာဒီကိုပြန်ပြီးတင်ဆောင်နိုင်ပေဖြစ်ခဲ့ပြီးတော့အခုရှိန်ဒီအစိုးရဘက်ကပြဿနာတွေအများကြီးပြီးဆောင်ရှိလို့ဒီကပြောပါပဲ။နိုင်ငံတော်အစိုးရဘက်ကတော့ကျွန်တော်တို့ဒီဆက်တခွန်ကိုတောင်းဆန်တခွန်လုံးကိုပြရဖို့ဆိုပြီးကုညီပန်းဖို့မှုတိကိုအစိုးရစာပြန်ကြောင်းဒီမှာအခါစာတိမှာကုညီပန်းဖို့စာတိကိုလူတို့တိကိုကုညီပန်းဖို့စာတိကိုမတွေ့ရပါ။ ကျွန်တော်အန်တီအိုဖွဲ့တီကတော့ကျွန်တော်ဒီမိုးကတိဘာတိကိုတော့ကုညီပန်းဖို့လို့ရှိပါတယ်။ကုညီပန်းဖို့တော့လည်းရိုးရိုးကျက်စီနေတယ်။ကျွန်တော်ဒီတရသာပြည်သူတိအတွက်လူလောက်ကမိုးပါတိကိုတော့မရရှိနိုင်ပါဘူး။ရဲပါရမိုးကမရရတဲ့အတွက်နဲ့ပြည်သူတိအခက်အခဲကြောင့်ရရဆိုတော့ဇာပပင်းရှင်းဖို့အစီအစဉ်ရှိပါတယ်လို့မိကြီးကသူကအခုပဲပြောပါပဲ။
ကျွန်တော်တို့တော်တော်လေးကိုမလောက်မငါဖြစ်ပြီးဘာမှမလုပ်ပေးနိုင်ဘူးရှင်းတယ်ခင်ဗျာကျွန်တော်တို့ကျူတော့ကျူစားနေတယ်ခင်ဗျာအခုတည်းထိတော့မရသေးဘူးဒါမဲ့ရမယ်လို့တော့မျှော်လင့်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အေးယူအန်ဖွဲ့စည်းရေးနဲ့ပြောထားတယ်ပြီးတော့တချို့အလူရှင်တွေနဲ့လည်းကျွန်တော်တို့ဒီနေ့လည်းထပ်ပြောထားတာရှိတယ်ဆိုတော့ချက်ချင်းတော့မပေးနိုင်ဘူးပေါ့နော်နည်းနည်းတော့နောက
ကျွန်တော်ကအမေရိကန်ကအကောင်းမကောင်းကမလို့ဦးမျိုးကိုဖယ်ပြီးထားလိုက်ဖောက်လို့တဲ့အတွက်နဲ့ရခိုင်ရိုးရင်ကျမှုဒီပြည်စီဆုံးဆောင်ခေါင်းနဲ့ပတ်သက်ပြီးယူအန်လာအုပ်ခွဲစီတစ်ခုဖက်တယ်ယူနီစကိုဘက်ကဒီဆောင်ပါလာကိုရနေကစာရိတာပြပို့ခဲ့ပါတယ်နိုင်ငံတကာရခိုင်အသောင်းကြီးအမေရိကန်အထွေထွေအတော်များများစီးရေးတိုက်ပါတယ်ကျွန်တော်နိုင်ငံတကာဆိုင်ဝိုင်းမှာ ကျွန်တော်ဗမာအဖွဲ့ဆိုရနေနဲ့သူ့မှာဘူမင်းဆောင်ကိုဆက်ဆိုက်ဆိုပြီးကြင်ဂျင်းမအမွေနိုင်များထင်းထင်ကကွယ်ဥပဒေဆိုရှိပါတယ်။ညောဥပဒေမှာလည်းအပိုင်းနိုင်အပိုင်းဆုံးအပိုင်းစေးတိုက်စားပတ်တော့ကျွန်တော်ဒီမှာတို့ကအမွေနိုင်ပြည်သူကိုစာပိုင်းထင်းထင်ရဖို့စာပိုင်းကကွယ်ရဖို့ဥပဒေဆိုရှိပါတယ်။အဲကျုံလွန်တဲ့ခါကလေးကျုံလွန်လူကိုစာပိုင်းပြရဖို့ရှိပါတယ်။ဒါပေမဲ့ ရောက်အစိုးရကတည်းကမလုံနိုင်တော့ကျွန်တော်နိုင်ငံတကာအပိုင်းဝိုင်းမှာယူနက်စကိုကတာဝန်ရှိတယ်လို့ကျွန်တော်ယူနက်စကိုစာရိတာခေါ်ခဲ့ပါတယ်။ရောက်စာထေးမှာရခိုင်ပြည်နဲ့မရုံမျိုးဖိုက်စင်သမိုင်းကိုအခြေချုပ်ရိသားထားပြီးကနိုင်ငံတကာရခိုင်အသံဝေးအမေရိကန်ဥက္ကဋ္ဌကိုစိန်ထွန်းလာကလမ်းမရီထုတ်ပြယူနက်စကိုထွေထွေတောင်းရင်းမှုအရင်းနာဘကိုဘာဘာကိုပြဖို့ခါစောဖိုက်ပါတယ်။မရုံမျိုးဟိ ရခိုင်ရိဟောင်းရင်ကျမှုအမွေနိုင်ဒီပြစီခံအမှုအပေါ်တိုက်ကားရတော့နဲ့ယူနက်စကိုကတစုံတရာရေးယူမှုဒီလောက်လာနေလားလို့မေးခဲ့တဲ့အခါကိုကြော်ထုတ်ဟောက်ကအခုပဲပြောပါတယ်။ဟုတ်ပါရဲ့ကျွန်တော်ကိုစေခရကူနိုင်ကကျွန်တော်မအူးမျိုးဆိုကျွန်တော်ယူနက်စကိုကဘာယူနက်စကိုမှာတရားရှိပါလေ World Heritage List ဆိုပြီးကရှိပါကဘာမူနိုင်များစလုံးဆိုပြီးကရှိပါရဲ့ရောင်းဆောင်တဲ့ကိုကျွန်တော်ကိုစေခရကူနိုင်ကမအူးမျိုးကိုလည်းကျွန်တော်တောင်းဆောင်ခါဆိုရှိပါရဲ့ UNESCO ၏ World Heritage Convention အရမအူးမျိုးပဲကျွန်တော်တို့ World Heritage Convention မှာပါရဲ Article 1 မှာပါရဲကဘာမူနိုင်ဆိုရဲဟို definition နဲ့မအူးမျိုးကအကျုံးဝင်ပါတယ်ရောတကကျွန်တော် UNESCO အနေနဲ့ the World Heritage Convention ပါတင်ရှာဒီမှာပါပြီးတိုင်းကျွန်တော်မအူးမျိုးရဲကဘာမူနိုင်ဖိုက်တဲ့တော်ကောင် UNESCO အနေနဲ့ Grace Shu Song Shao Song ရဲ ကိုရှူဆောင်ဆောင်နိုင်ရေဆိုပြီးလေကျွန်တော်ကရပ်ပိုင်ယုံခွေလို့မျော်လေးမျော်တော့ပါလေအလုပ်ပြနိုင်ပါသေးတယ်သူတကယ်တမ်းသာလုပ်ဖို့လို့ဆိုကြတော့ကျွန်တော်ဆောင်ခွေရပါဘူးအခုပဲစာရီးသားတွေတော့နဲ့မြန်မာဆိုင်ဆိုးရာကိုပရက်ဆိုဟန်တောင်းမှုဒီလောက်လာနိုင်ဖို့ထောင်ပါတယ်လားလို့မေးခဲ့တဲ့အခါသူကအခုပဲစာလာပြောပါတယ်အာရေချင်ပါတော့ကေအာအားလုံးသိခဲ့တဲ့တိုင်း UNESCO ဆိုကြလေကျွန်တော်ကုသသမဂ္ဂလောက်ခံဖွဲ့စည်းတစ်ခုပါလေသူလာဖို့ရှင်နေပုံမှန်မြင်ကြည့်ပါဦးဇာရှင်နေကိုဇာပိုင်ပုံမြင်နဲ့လာလေပုံမြင်ကြည့်ပါဦးကျွန်တော်ကတော့ကေအပေါ်ကနေမြင်ကြည့်ကျွန်တော်သူ့ဘောကျွန်တော် issue ကိုကျွန်တော် awareness ကိုဖွဲ့အောင်ကျွန်တော်လုပ်ပြီးရဲထဲပြီးကေစာပို့လိုက်မယ်ထဲပြီးကေကျွန်တော်စောင့်ခွေးလိုက်မယ်ရင်းရှုံးပေးတင်နိုင်ပါဘူးသူအတိအကျကလို့ကိုလို့ဆိုကြတော
ลูกอ่าลูกเทศน์เนี่ยผมมาหมดที่ก็ทำไมอ่ะโน้วว่าเราคนไหนอันนี้ก็สัตว์ดับวิเกใส่ด้วยอันรัฐบาลไม่มาที่เหี้ยเราอู้รัฐบาลก็พาลูกออกมารัฐบาลที่เอาเงินจมูกเอาเงินอะไรดีอ่ะเราไม่รับภาษีค่าวิเกย้อนเอาไปมารัฐบาลที่ดูการกู้มือจ่อสื่อสารยังท้อบ่ลาเรียตัวน่ะรัฐบาลก็บ่มาใส่อันนั้นไปดีก็แล้วด้วยพาลูกผู้ลูกส่งไปกับเขาไปเลยยังไงก็ปัจจุบันแล้วไปพาลูกออกมา จงดีนารูดีเสรีปทุรีเนี่ยสังเกตสังเกตดีแคนดิเดตพิจารณาบ่เลยไหนงั้นถ้าเราใครทำมือเนี่ยนะกูไปมีตาช่วยสิบวันกูที่เกิดเหตุสุกี้แต่ในเรื่องนี้นะกากุยลาบุสูบิเก่เพราะบ่เลยถ้าตบลูเฮโกสุดท้ายก็จะโน้มยาดีได้ก็โน้มยูวอลอาร์เคนิตออกงานเซชันบ่ก็ใครมีตาพูดสิทธิ์ผู้ชีบ่เลยสุกี้จะกูจะใครมีตามือในจีบพิจารณาสิบวันก็ ใครมีกูจะเอาที่ขายอะไรตัวจะเอาเจ้านายพักตะกุนลาบุอันนี้ทำมาชิบ่เลยกูจะเอาทุกอย่างไปบ่เลยไหนงั้นถ้าเราใครทำวิ่งไม่เกเรเราอู้ชีวิตยืนจมูกไม่ได้พิจารณาคำนับเป็นไปเกะไหนงั้นถ้าเราพูดสิ่งที่ทุกคนได้ยูนิสโกว่ากูปัตมาส่งสารวิทย์ไปบุคคลเลยพูดสิ่งไปบ่เลยกูไหนงั้นถ้าเราใครทำวิ่งไม่เกะก็มีตัวที่ตามไว้ตระกูลเจ็บวันจะทันสุขาเรียตัวเนี่ยเราใครไปดูไปตัดที่ทุกวันตะกุนยุ่งนี่ก็ได้รู้ใช่เด็กก็ลูก